Jun Bhagavan, Nanadi Kune, Akan Sato, Paramasanati, Sri Ramana Uvacha, Vedhiram Asura Shrestha, Bhavan Nanvarya Sammataha, Tho Paramayor Nirnam, Padhanya Dhyatma Chakshusha. So Ramana, Asura Ramanya so, Prahlad Maharaj, then would Jinji the Dure, not Tote the Dure, Alanga, Mammy Tishi Nanjari. Then Hale, Bawaye Assembly, Alung, Rishi, and Chit. Ajahn Luswain, then Zima, Logu Ramya Lundi, Shirin of Chit. ไอ้ โลกุตระเนี่ยลงฤาเนี่ยตะชาหลุเดียวเนี่ยอัจฉริยะสาริกาเนี่ยตีနိုင်တယ်အဲ့ဒါတော့သူဟာဘာကိုလက်ခံရမလဲဘာကိုလက်မခံရဘူးလဲဆိုတာကိုလည်းမြင်နိုင်တဲ့အနေလုံးတွေဖြစ်ပါတယ်ဆိုတော့ဒါကဘယ်လိုဖြစ်တာလဲလို့ဆိုရင်ဒီဘလမာရာစ်ကတော်ရမလာရင်လည်းကာဗေရီမြေကံဒီကိုရောက်လာတဲ့အခါမှာအဲ့ဒီမှာ ไอ้หมาเมียจี้ประมาณแลเลยอ่ะพี่รอเมียจี้ฤเนี่ยไปนี่พี่รอมาตู้โหจี้อ่ะล่ะอ่ะเออธรรมะจีนูเสียผิดเนาะเออไอ้ปู่กูก็เนาะตูเบอาสรมเบก็เลยตูไม่ติดหูเนาะบานําเนี่ยสรแล้วไม่ติดหูไม่ติดได้ก็เลยตัวไอ้ปู่กูก็ประมาณลงเลเลซาซาเนี่ยเนาะชิปูพี่รอมา นอตุยเยกองโกไอ้ปู่กูเนี่ยฉิราวเนี่ยกูถี่ๆพี่แล้วมานี่มันน่ะอยู่โจ๊ะซะเนี่ยกูหนีเลยอ๋อเออบาเมียรู้สึกไอ้ปู่กูตูต้วยเนี่ยแหละปู่กูอ่ะวอเตอร์บูทใช่แล้วเนี่ยวะนอไอ้บราเมียรู้สึกว่าวะเนี่ยก็ประมาณรู้สึกนอบราเมียร์เซด my dear sir you undergo no endeavor to earn your livelihood, but you have a stuck body. No. Shin wo ji ya la ha de. No, bwa shin ta yat di wo twae pe me ba ma alo lo de lo le ma myin ya wu de. Da mai a shin ya khana ko ha tan tan ma ma shi la twae de. Ba ne du le lo so yin de. Logi ma pyoe khan sa de du pyoe ya khana ko ne tu ni de. I know that if one is very rich and has nothing to do, yellow Ludia of Hare, Chanatidal, Yonela, Prahlad Maharaj, Chanatidal Ludia of Ha, Ha Lucia, the Shi Guru Swain, Tamana Chanta, the same, but a period of Wala, the other. See, by eating and sleeping and performing the work, hello Ludia, Savio, Egro, Batuji, Chenya. ဒီမှာလဲနေရတာလေလို့ပြောတယ်။အဲ့လိုပြောတဲ့အခါမှာ
အဲ့ဒီဥတော်စင်ဘာမနာပြောပြီးတော့ပြောရလို့ဆိုရင်ဒီနေ့ဘာမပြောရလို့ဆိုရင်အခုနကျွန်တော်ပြောတဲ့အချက်တွေကိုသူပြောပြတာဖြစ်တယ်။ဟောဘလောက်ပါလားဆိုအဲ့ဒီလိုဆိုဘာမနာပြောတယ်သင်ဟာလောကုထာမျက်လုံးပိုင်ရှင်ဖြစ်တယ်။အဲ့တော့လူတယောက်ရဲ့အကျင့်စရိတ်တော့လည်းသင်သိနိုင်တယ်ကြည့်လိုက်တာလည်းဘယ်လိုအလုံးမျိုးဟာ you can see my head and then you know clearly the result of the acceptance and rejections of things as they are. အဲ့တော့သင်ဟာဘာကိုလက်ခံရမလဲဘာကိုလက်မခံရဘူးလဲဆိုတော့လေသိရှိတယ်မြင်နိုင်တယ်ဘာလို့လဲသင်မှာလောကုတ္တရာမျက်လုံးရှိတယ်ဘယ်လိုဖြစ်လဲ။ဒါကိုပြောရအောင်။ဆိုတော့ဒါဟာကျွန်တော်တို့ဘဝရဲ့အရေးကြီးတဲ့နော်သင်္ခါရစာ။ဘာလို့လဲလို့ဆိုရင်ကျွန်တော်တို့ဟာကိုယ်မျက်လုံးလို့ကိုယ်နာလို့ကိုယ်တော်အားကိုးတယ်လို့ဒီဟုတ်တယ်။နော်။ဆိုတော့မျက်လုံးကမြင်တာကိုဥမာလူတစ်ယောက်ကဝါတယ်လို့မြင်လို့ရှိရင်သူ့ကိုဘာလို့ထင်သွားလဲ။နော်ဝါလို့လို့ဒီဘာမှအတုံးမကြဘူးထင်သွားတယ်။နော်ပိန်နေလဲဆိုရင်လည်းစားစရာမရှိလို့ပိန်နေလားလို့ကျွန်တော်စိတ်ကူးတယ်မှာမြင်တယ်။နော်ဆိုတော့ကျွန်တော်တို့ရဲ့မျက်လုံးနဲ့ကျွန်တော်တို့ရဲ့အုံနောက်နဲ့ဆက်ဆက်ပြီးတော့စဉ်းစားပြီးကျွန်တော်တို့မြင်တဲ့ဥစ္စာတွေအားလုံးကအများဖြစ်ပါဖြစ်နေဆိုရင်မှားတယ်။ဒါများကြီးမှားတယ်။နော်အဲ့တော့ဒီမြင်တဲ့ညကြားတဲ့ညနော်အခုနော်ဒီအင်တာနက်ခင်မှာအင်တာနက်ခင်မှာကျွန်တော်တို့ကိုသူတို့ကမပေးလဲဆိုရင်မြင်တာနဲ့ကြားတာကိုပေးတယ်။နော်အမြင်နဲ့အကြားအာရုံကိုသူကပေးတယ်။အဲ့ဒီအင်တာနက်ကဘာကိုပေးလဲ။ကပုံမျိုးပြတယ်အတန်ကြားတယ်နော်ဒီနော် sound နဲ့ visual effect ကိုပြတယ်အဲ့တော့ကျွန်တော်တို့အားကိုးတာလည်းအဲ့ဒါကိုပဲအားကိုးတာဒီဟာမြင်တဲ့ဒါကြားရင်ကျွန်တော်ကဒီလိုလုပ်ရမယ်လို့ထင်တယ်နော်အဲ့ဒီကျွန်တော်တို့ဆုံးဖြတ်တာတော်တော်များများပါနော်အင်တာနက်မှာဒါတွေမြင်နေတယ်မြင်တဲ့အခါမှာအဲ့ဒီမြင်တဲ့ဥစ္စာတော့ကိုကျွန်တော်ဖြစ်တယ်အဲ့ဒီအင်တာနက်မှာကြားလိုက်မြင်နေဆိုတာကအခုရှိတယ်ရုပ်အသေးလည်းရှိတယ်ရုပ်အရှင်လည်းရှိတယ်နော်အဲ့တော့ဒါကြောင့်လူတွေကိုအများဆုံးတွန်းမိုးနိုင်တဲ့ကိစ္စကရုပ်ရှင်ဖြစ်တယ်အခုဒီအခုနာမည်ကြီးတဲ့ရုပ်ရှင်တွေကြည့်နော်နာမည်ကြီးတဲ့ရုပ်ရှင်တွေကြည့်ရင်အခုလောလောဆယ်ပြတော့ရုပ်ရှင်တွေရှိတယ်ကမ္ဘာအင်ဒီအနိုင်ငံခြားမှာဝေဖေအကောင်းဆုံးဒေါ်လာတန်းပေါင်းများစွာဝေဖေပါလေလို့ဆိုရင် Halloween ဆိုလို့ရှိရင်ဟုတ်အခုနော်အဲ Halloween ဆိုတာပါလေလို့ဆိုရင်လူတယောက်ကမျက်နှာပုံးဆွပြီးတော့တခြားလူတွေကိုအဲ Halloween ဆိုတဲ့ပွဲ Halloween ဆိုတာပါလေလူတယောက်ကကိုယ့်ကိုတရဲလို့ဝေးရတယ်သူတို့ရဲ့ထုံးစံ Halloween ပွဲဆိုရင်ကိုယ့်ကိုတရဲလို့လုပ်ပြီးတော့ပါတီတားကြအားလုံးတရဲလို့ပဲကိုယ့်ကိုမပြတော့ကိုယ့်ကိုလည်းဆိုတော့တရဲလို့ပြီးသွားကြတယ်ဟုတ်ဆိုတော့အဲဒီ Halloween ဆိုတဲ့ရုပ်ရှင်မှာအဲ့ဒီလူကမြန်မာမြန်မာပုံတက်ပြီးတော့သူကလူတွေကိုလိုက်တာ။ဘာမှအဲ့မှာတခုမှသင်ယူစရာဘာမှမရှိဘူး။ပညာရစရာလည်းတခုမှမရှိဘူး။ဒါပေမဲ့အဲ့ဒီလိုရှင်ရပါလေ။ဒီမှာတန်တယ်ဖြစ်သွားတယ်။အဲ့ဒီမတိုင်ရင်လည်းကြည့်ရရှင်ခုရှိတယ်။ The Nun ဆို။ Nun ဆိုတာကမေတ္တလရှင်အင်္ဂလိပ်မေတ္တလရှင်။အဲ့ဒီမေတ္တလရှင်ကလူတွေတရေဖြစ်ပြီးတော့လူတွေကိုလိုက်တာ။ဆိုတော့လူတွေရဲ့အရာပေါ့ရုပ်ရှင်တစ်ခုနာမည်ကြီးတယ်ဆိုတာဟာပါလေလူတွေရဲ့အရာတော့သူပြဥပမာနော်ဒီအမေရိကန်ကနော် PK ဆိုတဲ့ရုပ်ရှင်ကိုရိုက်နော်အမေရိကန်က PK ဆိုတဲ့ရုပ်ရှင်နဲ့ PK ဆိုတဲ့ရုပ်ရှင်ဟာအိန္ဒိယရုပ်ရှင်တိုင်းမှာဝင်းဝေးစံချိန်ချိုးသွားတယ်ပေါ့နော်ဝိမေစာရင်ချိုးသွားတယ်ဆိုတာဘာကြောင့်လဲလို့ဆိုရင်သူဟာအဲ့ဒီမှာဖျားကိုစော်ကားပြီးရိုက်ထားတယ်ကွာ။ဟောမွတ်စလင်တွေကိုမစော်ကားထားဘူးတခြားဘာသာမှမစော်ဟိန္ဒူတွေမှာ။ဟောသူကပောက်ကြရတယ်။ဘဂဝန်အဲဒီမဟာပိနဲ့ဒီဂဏေကြီးရုပ်ထုတည်တည်လေးရုပ်ထုကြီးကြီးမှာဘာကွာလဲရုပ်ထုကြီးရင်ပို့ပြီးတော့မှတဘိုးရှိတာရုပ်ထုသိရင်ဟောရုပ်ထုအိတ်ထဲထည့်သွားလို့ရတယ်ကွာအမျိုးမျိုးပေါ့လူရဲ့စိတ်ကိုလုံးဝဟာတာဖြစ်သွားအောင်။နော်။
ဘုရားတရားမှာဟိန္ဒူတွေလုပ်နေတဲ့ဘုရားတရားမှာလုံးဝလူရဲ့ဇဒွေခွေးစရာကိစ္စဖြစ်သွားအောင်ဆိုတဲ့အနေကနေပါလို့လေရိုက်ကြလိုက်ဘလောက်တရားကြည့်ကြည့်တဲ့နောက်ပိုင်းမှာဘုရားတရားပေါ်မှာယုံကြည်မှုတော့မဖြစ်ပါဘူးနည်းတော့နော်ယုံကြည်မှုနည်းပါဆိုတော့လူတွေကိုအလဲစားနိုင်ဆုံးကခုနအမြင်နဲ့အကြားနဲ့မြင်ရပြီးကြားပြီးဆိုဆိုရင်လူရဲ့စိတ်ဟာတော့ဘာဖြစ်လာလဲလို့ဆိုရင်အဲ့ဒီသူတို့ပြောတဲ့သူတို့မြင်တဲ့အပေါ်မှာတော့ဘာဖြစ်လာလဲပြောင်းသွားတယ်နေ့တိုင်းနဲ့ပြောပါများလို့ပြောပါမလို့ရှင်လူရဲ့စိတ်ဟာပြောင်းသွားတယ်ဒါကြောင့်ဒီရုပ်ရှင်တွေကခဏခဏတော့စိုးရွားတဲ့တော့ brain washing tool တွေပါလေလူတွေကဘုံနောက်ကိုပျက်စီးနေတဲ့အကြောင်းဟုတ်တယ်တော့အဲ့လိုသူတို့လုံပြနေတဲ့ဥစ္စာတွေအားလုံးကိုတာမန်လူတွေကဘာမှနားမလည်တဲ့လူတွေအားလုံးကဘာလုပ်ကြလဲ။ပတ်စံပေးပြီးတော့ကြည့်ကြရတာ။ဟောပတ်စံပေးပြီးကြည့်ကြတယ်ပြီးတော့သူတို့ပြောတဲ့အတွေးအခေါ်ထဲမှာသူတို့ဘာဖြစ်သွားလဲ။ဘယ်လိုသွားကြလဲ။သူတို့ဘာဖြစ်စီလဲ။ရုပ်ရှင်ရိုက်တဲ့လူကဟောဘယ်လိုပြချင်လဲ။ဟောအဲ့ဒီရုပ်ရှင်မင်းသားတွေအားလုံးကဒါကိုလုပ်အမနာအိန္ဒိယရုပ်ရှင်ဆိုရင်အစိုးဆုံးပဲသူတို့ပြတဲ့ message တခုသူတို့ပြတယ်ပြတဲ့အခါမှာမွတ်စလင်မင်းသားကတအားသဘောကောင်းတယ်ဆိုတဲ့အကြောင်းသူပြငါဒါကြောင့်အိန္ဒိယမှာဒီမွတ်စလင်ဝင်ရေးဝင်ရှင်ကြီးရှင်တွေကြီးစိုးနေတယ်မာဖီးယားတွေကြီးစိုးနေတယ်ဟောလီဝုဒ်ရုပ်ရှင်ကြီးဟာအာလုခန်တွေကိုတင်ထားတယ်ဆလမန်ခန်နော်ရှာရုခ်ခန်အမီရ်ခန်နော်ဒီလိုလူတွေကိုသူကအိန္ဒိယမှာလည်းကတော့ရင်နော်ဟိန္ဒူလူကြီးတော့ရှိတယ်80 80ကျော်ရှိပြီးတော့မှအဲ့ကမှာဘုရားနာမည်ကြီးတယ်မွတ်စလင်မင်းသားတွေကိုကြည့်လူတွေအားလုံးကိုကိုးကွယ်ဒါစနစ်တကျလို့ဆိုတော့သူဖြစ်လာတာမဟုတ်ဘူးဒါကအနောက်ကနေစနစ်တကျပံ့ပိုးထားဆိုတော့ပံ့ပိုးပြီးသူတို့တည်တယ်အခုလူတွေအမေရိကအထင်ကြီးသွားလို့ဆိုတော့ဘာကြောင့်လဲဟောလီဝုဒ်ကြောင့်ဟောလီဝုဒ်ကအမေရိကနဲ့တိတ်ကောင်းတယ်ဆိုတဲ့အကြောင်းတော့ရတယ်အခုလူတွေကြည့်ကိုရီးယားကားကိုကြည့်ပြီးတော့လူတွေအားလုံးကကိုရီးယားရဲ့အကျင့်ပါကိုရီးယားကားကိုကြည့်ပြီးတဲ့ယောက်ျားလေးမိန်းကလေးတွေအရင်တောက်တက်ပါတယ်အခုမှအစိုးရကိုရီးယားကားတွေပြိတ်ပြီးတော့လုပ်တယ်အိန္ဒိယကနော်ဖျားကားတွေကိုစားပြီးပြတော့ပေါ်ပလီတွေကလည်းကိုရီးယားကားကိုသိမပြတော့ဘူးအဲ့ဒါကိုရီးယားကားရဲ့အကျင့်စရိတ်တွေစီးတယ်သူတို့နောက်မှသိလာတကယ်ကိုရီးယားကားကိုကြည့်ပြီးတော့ကိုရီးယားကိုအားအထင်ကြီးသွားပြီးတော့မှကိုရီးယားကိုတကယ်ကိုအလုံးလုံးတဲ့ခါကျတော့မြန်မာပြည်ကလူတွေအကြီးကျယ်ဒုက္ခရောက်တာဘုံမှာအဲ့လိုမဟုတ်ဘူးသူတို့ပြတယ်လို့ပြောကိုရီးယားကရင်းချင်းချင်းမဟုတ်ဘူး။နော်အမှန်တရားရိုင်းတဲ့လူတွေဖြစ်တာတွေ့ရတယ်အဲ့ဒီမှာသွားလိုက်ပါ။ဆိုတော့နော်ဒီကျွန်တော်တို့ဟာဒီအယုတ်နဲ့အတန်ရဲ့ဆွဲဆောင်မှုကျွန်တော်စီမှာအမှန်တရားများတယ်။နော်ဒီ YouTube မှာလည်းကြည့်။နော် Katy Perry တို့ကတော့နာမည်ကြီးတဲ့မင်းသမီးတွေရှိတယ်။အဆိုးတော့တယ်။သူတို့ရဲ့ YouTube မှာသူတို့ channel မှာကြီးထားတဲ့လူဘယ်လောက်ရှိလဲဆို2 billion 3 billion1 billion လောက်ရှိတာတောင်းတထောင် watch မှာကဘာမှရှိတဲ့လူရဲ့လောက်ရှိတယ်7 billion ရှိတယ်အဲ့ဒါသူတို့ရုပ်ရှင်ကိုကြည့်တဲ့လူလောက်ရှိတယ် 2 billion ကဘာရဲ့ဟော3ဘုံတဘုံကသူတို့ရဲ့ video ကိုလုပ်တယ်ကြည့်နေကြတယ်တော့ဒါကြောင့်ဒီ audio နဲ့ visual တော့ဒီရုပ်နဲ့အတန်နဲ့ဟာလူကိုဖန်ဆင်းနေတယ်မျက်လုံးနဲ့နားနဲ့ဆိုတော့လူတွေအားလုံးဟာသူတို့ရဲ့ဆုံးဖြတ်ခြင်းတွေတော်တော်များများကိုဒီမျက်လုံးနဲ့ကြည့်ပြီးနားနဲ့နားထောင်ပြီးဆုံးဖြတ်လိုက်တယ်လူတယောက်အကြောင်းကိုကြိုတင်ပြီးခမရောက်တယောက်ကလာပြီးနားနဲ့မပြောခံလို့ဆိုပါဘူးနော်ဒီလူလာလိမ့်မယ်ခမရောက်တွဲဖို့လာလိမ့်မယ်ဒီလူကလုံးဝအကျဉ်းစရိတ်တော့ပေါင်းဖို့ကျွန်တော်ကြားလာလို့သူတို့လုပ်တယ်ကျွန်တော်ကြားလာတော့ဘိုးလိုဘိုးလိုခမရောက်နားထောင်ပြီးလာလဲဘိုးလိုမရောက်ဖြစ်လို့သူကခမရောက်လာလို့ပြီးနေရင်ထိုင်ဖို့နေပြီးတော့နေထိုင်မှုကြီးဘာလို့လဲအတန်ကြောင့်အဲ့လိုပဲမဟုတ်တဲ့လူတယောက်ကိုချီးမွမ်းလိုက်တယ်ဆိုရင်လည်းတကယ်ဘာမှမဟုတ်တဲ့လူတယောက်ပါသူ့ကိုချီးမွမ်းလိုက်တယ်ဆိုရင် तू မရောက်လာခဲ့တဲ့ဘာဖြစ်လဲ तू အထင်ကြီးနေပြီဆိုတော့ကျွန်တော်တို့စီမှာနော်ပလမာရာကိုဒီသူတော်စင်နော်ဒီဗြဟ္မဏကပြောဆိုလို့ကျွန်တော်တို့စီမှာဘယ်ဥစ္စာကလက်ခံတင်လဲဘယ်ဥစ္စာကလက်မခံတင်လဲဆိုတဲ့မျက်လုံးရှိအောင်လုပ်ရမယ်အခုကျွန်တော်တို့မှရှိတဲ့မျက်လုံးကဘာမျက်လုံးလဲ
့မျက်လုံးနဲ့မြင်တဲ့ဥစ္စာကျွန်တော်တို့ကြိုက်တာလို့ဒီမျက်လုံးနဲ့ဒီလိုကြည့်လိုက်လို့ကြိုက်တဲ့ပစ္စည်းတွေဟာလည်းလို့ဆိုရင်နော်ဥမာအရောင်နဲ့ဝတ်တယ်လို့ဆိုရင်နော်အရောင်နဲ့ဝတ်တယ်လို့ဆိုရင်ဘူးအရောင်တရောင်လဲကိုဆိုလို့ဒီမှာလို့လဲမကြိုက်တော့နော်အရောင်စုံဆိုရင်ကြိုက်တာနော်ဘရမချာရီတွေတရောင်လဲဝတ်တယ်ဆိုတော့ဘရမချာရီကဖြစ်လာကြရင်အယောင်စုံကိုချင်တဲ့ဆေးဖြစ်လာတယ်။သူကတယောင်လေးကိုမနစ်တယ်။ဟောမျက်လုံးကသူ့ရဲ့ဆွဲဆောင်တာအများကြီးပေါ့။လူများတဲ့အယောင်စုံကိုလုံးဝိတ်နေခါကြတော့ကျွန်တော်တို့ဘာလို့တယောင်လေးဝိတ်အောင်လဲ။ဟောအဲ့လိုလေမျက်လုံးကိုသူကနော်ကျွန်တော်တို့မြင်တဲ့မျက်လုံးကဘယ်သူကောင်းတယ်ဘယ်သူမကောင်းဘူးဆိုတာလည်းကျွန်တော်တို့သိနေကြတာပြောတယ်။ကျွန်တော်တို့မျက်လုံးတစ်ယောက်ကကြည့်ပြီးလူတစ်ယောက်ကကောင်းလားမကောင်းလားလဲကျွန်တော်တို့မျက်လုံးကပဲချနိုင်တဲ့မျက်လုံးကျွန်တော်တို့စီမှာမရှိဘူး။ကျွန်တော်တို့တိတာတခုပဲရှိတယ်ကျွန်တော်အပေါ်မှာကောင်းရင်ကောင်းတယ်ကျွန်တော်အပေါ်မှာကောင်းရင်မကောင်းဘူးကျွန်တော်ကစကားချူချူလေးပြောရင်ဒီလိုကောင်းတယ်ကျွန်တော်ကမုန်းတယ်ဝယ်ပေးရင်ကျွန်တော်ဒီလိုကောင်းတယ်ကျွန်တော်လိုချင်တာအကုန်လုံးဖြည့်ဆည်းပေးရင်ဒီလိုကောင်းတယ်ကျွန်တော်ကမလုပ်ပေးလို့ရှိရင်ဒီလိုပါလိမ့်မယ်မကောင်းဘူးနော်ဆက်တော့ညာမျက်စိရှိတဲ့လူတယောက်ဟာနော်ကျွန်တော်တို့ဟာညာမျက်စိရှိအောင်လုပ်ရမယ်ပလန်မာနာဆိုတာကနာပါပြောရလို့ဆိုအခုပလမရတာဘာမှမဟုတ်လေ။တင်းအောင်အလုံးလုံးပဲဝါ။တင်းရဲ့ခန္ဓာကိုယ်ဟာတောင်တင်းနေ။တော့ခိုင်ခိုင်မာမာရှိတယ်။ကျွန်တော်တည်တော့ကတော့ပတ်စံတအားရှိတဲ့လူတွေဘာမှလို့ဆရာခိုင်ဆရာမရှိတဲ့လူတွေသူတို့တွေလည်းဘောဘောတုတ်တုတ်ဖြစ်နေတယ်။ဟုတ်။ဆိုတော့အဲ့လိုဖြစ်နေတဲ့အတွက်ကြောင့်ဟုတ်ဒါဟာဘာလို့ဖြစ်တယ်ဆိုတာကိုရှင်းပြပေးပါ။သူတို့မြင်လိုက်တဲ့သူမြတ်သူရဲ့မျက်လုံးနဲ့သူမြင်လိုက်တဲ့သူစိတ်ကမှအပြစ်မြင်နေတာကိုဘာဖြစ်လို့ဝါနေလဲခင်ဗျာ။နော်။အများကြီးစားဖို့လဲခင်ဗျာမပတ်စံမရှိဘူး။ဟုတ်လား။အများကြီးစားဖို့လဲခင်ဗျာမပတ်စံမရှိဘူး။ခင်ဗျားကိုကြည့်ရတာအာယုံခံစားမဲ့လူလဲနော်အရှိန်ကမဟုတ်ဘူး။ဒါတော်မှခင်ဗျားရဲ့ခန္ဓာကိုယ်ဟာဘောဘောတုတ်တုတ်ဖြစ်နေတယ်။အဲ့ဒါဘာကြောင့်လဲဆိုတာကိုရှင်းပြပါတဲ့။တကယ်လို့စိတ်မဆိုးဘူးဆိုရင်တော့ဒီကိစ္စကိုရှင်းပြပါဆိုတော့ကျွန်တော်တို့မျက်လုံးတွေနဲ့မြင်လိုက်တဲ့ဥစ္စာတိုင်းဟာအမှန်တရားမဟုတ်ဘူး။ဟောကျွန်တော်တို့မျက်လုံးနဲ့မြင်လိုက်တဲ့အရာတိုင်းဟာအမှန်တရားမဟုတ်။အဲ့ဒီကပေးလိုက်တဲ့ information အလုံးကလည်းအမှန်တရားမဟုတ်။ဆိုတော့လူတွေဟာမျက်လုံးနဲ့မြင်ရုံနဲ့အမှန်တရားကိုမရတဲ့ကြောင့်သူအမှန်တရားကိုမလုပ်ဘဲရှာရတယ်။ဟောဒါကြောင့်ဝိသမတယောက်ကိုနော်ဘယ်တော့မှမျက်လုံးနဲ့မဆုံးဖြတ်ပါနဲ့လို့ပြောတာ။တော့ဝိညာဉ်တော်ကဘယ်တော့မျက်လုံးနဲ့ကြည့်သူကအသားဖြူတဲ့အကြောင်းသူ့ကိုငါကတော့လူကောင်းလို့ထင်တယ်။ तू ကအသားမဲတဲ့အကြောင်း तू ဟာစိတ်ကောင်းရှိမှာမဟုတ်ဘူး။နော် तू ကအရတနဲ့ပြုတဲ့အကြောင်းနော် तू ကတော့မကောင်းဘူး။ तू ကအရရှည်ရှည်ကြီးမလို့ကောင်းတယ်။နော်ဘယ်တော့မှသူတော်စင်တယောက်ကိုသူ့ရဲ့ပုံသဏ္ဍာန်နဲ့ကိုမြင်လိုက်ရတဲ့ပုံသဏ္ဍာန်နဲ့သူ့ကိုကဲမဖြတ်ပါနဲ့။နော်ကျွန်တော်ဝိဇ္ဇာနော်ဒီပရမပရာမကြီးနဲ့ဆိုတဲ့ဗတိဝိနုထာကုရဟာဘုရင်။ဝါဝါပဲ။တော်တော်လေးကိုဝါ။နော်ကျွန်တော်ဘုရားမလို့ကိုကြည့်လဲတော်တော်လေးကိုဝါပြရ။နော်ဘုရားကိုကြည့်ရင်တော့ဘုရားကဘယ်လိုပြရလဲ။ပိန်ပိန်ပြွယ်ပြွယ်လေးပြရ။ဘုရား။နော်အရက်လည်းသိမမြင်ဘူး။နော်ပိန်ပိန်ပြွယ်ပြွယ်လေးဘုရားကိုကြည့်ရင်မိုက်မဟုတ်ဘူး။ပဲပိန်ပိန်ပြွယ်ဘာတိဝိနောထာကုလို့ကြည့်ရမှာလဲအဲ့ဒီဘုံနဲ့ခဘောပါပြ။အဲ့တော့ပရောပါကပိန်နဲ့ဘတိစန္ဒမာရကိုကြည့်ရင်လောကသပ္ပစီသမယစီပုံစံရှိတယ်ကွာ။နော်လောကသမယစီသပ္ပစီပုံစံရှိတယ်ကွာ။အဲ့တော့ဂောဘိစဒဂောဘိစဒမမကြီးမာရကိုကြည့်ရင်ဘယ်လိုပြရမလဲ။မောစိနဲ့နော်ခိုင်တိုင်းတိုင်းနဲ့နော်ဘူဆာမိုးထာတာတွေ့ရတယ်ကွာ။နိုင်ငံပိုင်းလေးမှာအဲ့ဒါကတော့သဘာဝကြီးဆိုလေဒီတိုင်းမတွေ့ရလုံးဝအိုးပြီးတော့မတွေ့ရဆိုတော့အဲ့လိုမျိုးလူတယောက်ရဲ့အပြင်ပန်းခန္ဓာကိုယ်ရဲ့လက္ခဏာကိုကြည့်ပြီးတော့မှသူ့ကိုကောင်းတယ်မကောင်းဘူးပညာရှိတယ်မရှိဘူးလို့သူ့ကိုဆုံးဖြတ်လို့မရဘူးကျွန်တော်တို့မျက်လုံးတွေအရအဲ့ဒါ train လုပ်ထားတာကျွန်တော်တို့မျက်လုံးတွေအားလုံးဟာလူတယောက်ကိုကြည့်တဲ့အခါမှာသူ့ရဲ့အပြင်ပန်းလက္ခဏာကိုကြည့်ပြီးကျွန်တော်ဆုံးဖြတ်တယ်အဲ့တော့သူတော်ကောင်းတယောက်ကိုတဲ့
No, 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 ကျွန်တော်တို့အားလုံးဆရာပါကျွန်တော်တို့တိုက်တာကတော့ကြည့်တယ်ပေါ့။တော်ကြည့်တော့အောက်မှာစောင့်နေတဲ့
ဘုရားပြောင်းဘုရားတော့အသက်50 60လူကြီးပြောင်းတာအကိစ္စလေဝယ်မှာလားရောင်းမှာလားမျိုးမျိုးဆက်ဆိုကျွန်တော်လည်းသကနေရဆက်ပေါ့ဟုတ်တယ်ကွာအေဂျင့်ကိုစောင့်နေအေဂျင့်လာလို့ဆိုဘာပြောလဲဆိုရောက်လာတယ်ဒီတိုက်ကကလာဆိုလို့နားတဲ့တိုက်ဟောတာကကလာဆိုမရောဘူးဆိုပြောတယ်နော်ကလာဆိုတာဘယ်ကလာမှမရောဘူးနော်ကလာဆိုရင်တော့မရောဘူးမြေပိုင်ရှက်ကလာဆိုရင်တော့ကလာနဲ့ကိုရွတ်တယ်ဆိုကျွန်တော်သူ့ဘာလို့ဒါသူ့အစ်စ်တောင်းလို့ဘာလို့ပြတ်နော်သူ့အစ်စ်တောင်းလို့ပြတ်နော်သူဟာအောက်တန်းစားဖြစ်တယ်ဆိုတော့သူ့သူပြောနေတာကမဟုတ်ဘူးနော်ဆိုတော့ဟိုအေဂျင့်တွေရောက်လာသူတို့လည်းပြန်มาနေပဲနော်သူတို့ကလည်းတကယ်ပညာတတ်တွေလည်းရောက်လာတဲ့ဆိုတော့ဟာအာဏာလိုက်တာပေါ့ဘိုးဘိုးလို့ဟိုအာဏာသူတို့ပြောနေတယ်အပြင်ကနေမှဒီလိုအောင်လုပ်နေတယ်။ဟောဒီမြေရှင်ကကလာဆိုရင်တော့မရောလို့ပြောတယ်။ဆိုတော့သူ့ရဲ့အမြင်ပေါ့သူ့ရဲ့ဉာဏ်လုံးကဘာလို့မြင်လဲ။ဟော तू ကကိုယ်နဲ့ငါနဲ့မတူဘူးဆိုတော့ तू ကဘာလို့မြင်လဲ။ကလာလို့မြင်တယ်။ဟောမြတ်စွာဘုရားကအဲ့ဒီကလပြေရလာလို့ဆိုတော့မြင်ဘူး။ဟောဒါတော့ဘာလဲ။ဒီမှာတွေ့တဲ့လူက၄နှစ်ကလာလို့မြင်။ကလာဆိုရင်တော့နှိမ့်ကြတယ်။ကလာဆိုတော့မကောင်းဘူး။ तू ကောင်းတယ်ဆိုကျွန်တော်တို့လူတယောက်ကိုမြင်လိုက်တဲ့အခါကျွန်တော်လူတယောက်ကိုမြင်လိုက်တဲ့အခါကျွန်တော်တို့အထဲမှာရှိတဲ့ဥစ္စာအတိုင်းကိုကျွန်တော်တို့ဘာလို့မြင်လဲ။နော်ကျွန်တော်တို့အထဲထဲမှာပုံနေလို့ရှိရင် तू ကလူတွေကိုဘာလဲ။အပုတ်အမြင်နဲ့လို့မြင်မကောင်းတဲ့အမြင်နဲ့မြင် तू ကျွန်တော်တို့စီမှာကောင်းရင်ကျွန်တော်ကလူတွေကိုဘာလဲ။ကောင်းတဲ့အမြင်နဲ့မြင်နော်ဒီနေ့ကျွန်တော်တို့ကားလုံးတော့ပဲမောင်းနေတယ်နော်ကားလုံးတော့အဲ့ဒီရောင်းတဲ့ကမွတ်စလင်ပဲနော်မွတ်စလင်ကျွန်တော်တို့ဘယ်လိုခေါ်လဲပူဇာရီကပူဇာရီလို့ခေါ်တယ်နော်ပူဇာရီပေါ့ဟောပူဇာရီဟိုဘုံဘုံကြီးကိုခေါ်မှဒီပူဇာရီလို့ခေါ်မွတ်စလင်နော်ပြည့်တဲ့ခါကျတော့ဘာမှမကြည့်လို့ချီနော်အခုနဟိုတယောက်ကဘာလို့လဲကလာကလာလို့ပြောအခုနမွတ်စလင်ဆိုတော့နော်ဘာလို့လဲလူတွေအားလုံးထဲမှာသူ့ရဲ့အရေးချင်ဖို့အလိုရှိနေတာဟုတ်လား။သူကပြန်ကလေးအဲသူ့စီရကကားဝယ်ဖြစ်တယ်။ဟောနေကျွန်တော်ကသူ့စီရကကားဝယ်ဖြစ်တယ်။နော်သူကတွေးတာလည်းလုပ်ချင်ပြန်ကလေးမှလည်းလုပ်ချင်ပါလေ။နော်ဆိုတော့ကျွန်တော်တို့မှာသူများကိုအကဲမဖြတ်ခင်။ဟာကျွန်တော်တို့ရဲ့အကျင့်အကြံကလည်းဆိုတွေးတဲ့လူတိုင်းကိုကျွန်တော်တို့ကအကဲဖြတ်ပတ်တဲ့အကျင့်ရှိတယ်။ပြုရမယ့်ကြံတဲ့လူချင်းအဲ့ဒါအဆိုးဆုံးအကျင့်ပဲ။အဆိုးဆုံးအကျင့်ပဲ။သူများကိုကျွန်တော်ကဒီလိုတော့ကောင်းမှာမဟုတ်ဘူးဒီလိုကကောင်းမယ်။အဲ့ဒီတော့အဲ့တော့ဒီလိုကမကောင်းဘူးဒီလိုကကောင်းမယ်။နော်အဲ့ဒါလို့အများကကျွန်တော်တို့ကပါလေ။နော်သူ့ကိုအကဲဖြတ်နော်ကျွန်တော်တို့ကလူတယောက်ကောင်းတယ်မကောင်းဘူးဆိုရင်သိနိုင်တဲ့အရေးချင်းကျွန်တော်စီမှာမရှိဘူး။ဒါပေမဲ့ဘလတ်မာရာဆိုပြီးမှဗြဟ္မဏကပြောလေ။နော်တင်းစီမှာရှိတယ်။ဘာကြောင့်လဲ?တင်းဟာအတွင်းထဲမှာဖြူစင်နေတဲ့အတွက်ကြောင့်။နော်တင်းဟာလူတွေကိုမြင်နိုင်တယ်လူရဲ့အကျင့်စရိတ်တွေကိုမြင်နိုင်တယ်။ကျွန်တော်တို့ကလူတွေအပေါ်ရံမဲ့မြင်နိုင်တာသူရဲ့အကျင့်စရိတ်တွေကိုကျွန်တော်တို့မြင်နိုင်တယ်ကောင်းကောင်းစကားရှင်းပြောမယ်လူနဲ့ကောင်းကောင်းဆက်ဆံဆိုတာသိကောင်းတဲ့တယ်မနေ့ကကျတော့လုံးဝအကျင့်ကောင်းတဲ့လူတော့မဖြစ်ဘူးဒီဟာကျွန်တော်ကလူရဲ့အကျင့်စရိတ်တော့ကျွန်တော်မြင်နိုင်တာပါလေလူရဲ့အပေါ်ကြောင့်လို့မြင်နိုင်တယ်ဆိုတော့အဲ့လိုမျိုးရှိတဲ့လူတယောက်ဟာသူများကိုကောင်းတယ်မကောင်းဘူးတော့ဆိုတာကိုအကဲမဖြတ်ဘူးဒီမှာပြောရလဲဆိုအရင်ဆုံးကိုနာဟာဒါလို့တင်တာဒါမလို့တင်တာဆိုတဲ့ဒီမှာပြောထားလိုက်ဆိုရင်နော်And clearly the result of the acceptance and rejection of things as they are. ဘယ်အရာဝတ္ထုတွေဘဝမှာလက်ခံရမလဲ။ဘယ်အရာဝတ္ထုတွေကလက်မခံရအောင်။ဘယ်အစားအစာမျိုးတွေကစားတဲ့။ဘယ်အစားအစာမျိုးတွေကမစားတဲ့။နော်ဘယ်လိုအရင်မျိုးတွေကတောက်တဲ့လဲ။အရက်လိုမျိုးမှာတွေကမတောက်တဲ့။နော်ဘယ်လိုအပေါင်းအသင်းမျိုးကပေါင်းတဲ့လဲ။ဘယ်လိုအပေါင်းအသင်းမျိုးကမပေါင်းတဲ့။နော်ဘယ်လိုအလုပ်မျိုးငါလုပ်တင်တယ်ဘယ်လိုအလုပ်မျိုးကိုငါမလုပ်တင်ဘူးနော်အားလုံးကိုဖွဲခြားနိုင်တဲ့
ူမှာဉာဏ်ရှိအောင်သူများကိုအကဲမဖြတ်နိုင်ခင်ကိုကိုကိုလမ်းမှန်ပေါ်တင်ထားနိုင်တဲ့နော်စိတ်ခုနဲ့ပြောလို့မရဘူးကျွန်တော်တို့စိတ်ကကျွန်တော်တို့မှာလုံးပါလေနော်ရေရှည်မှာကျွန်တော်ဒုက္ခပြင်းပါတော့စိတ်နဲ့ကိုစိတ်နဲ့ကိုမှန်ပြီးကျွန်တော်တို့မြန်မာမစကုံရှိလားကိုစိတ်နဲ့နှိုင်းရင်မယိုင်ဘူးပြောတယ်ပေါ့မြန်မာစကုံရှိကိုစိတ်နဲ့နှိုင်းမယိုင်ဆိုတော့ကိုစိတ်နဲ့နှိုင်းမယိုင်ဆိုတဲ့စကားကဘာလို့ဆိုရင်ကိုစိတ်ကမကောင်းတဲ့အခါကျရင်လူတစ်ယောက်ကမကောင်းမဲ့နေတာပေါ့အခုနကစောင့်နေတဲ့အဆောင်နော်မနေ့ကျွန်တော်ကမနေ့ချောင်းရင်ချောင်းလိုက်ဆိုတော့ကျွန်တော်ကတော့နောက်ကျတယ်ကျွန်တော်ချောင်းလိုက်ဆိုကျွန်တော်ပြန်ရမှာနော်မျိုးမျိုးသူပြောနေတယ်ပေါ့ဂျင်းနဲ့ချက်ချင်းညာသူဘုံကမှသူမဂျင်းနဲ့ချက်ချင်းညာတယ်ပေါ့နော်အဲ့တော့သူကလူတွေကိုပါလဲဂျင်းနဲ့တာပဲမြင်တော့တာပေါ့အဲ့တော့ကိုထဲကကိုငြိမ်းချမ်းနေတဲ့လူတစ်ယောက်ကသူကလူတွေကိုလို့မြင်ငင်းငင်းချမ်းချမ်းနေတယ်ဘုရားပြောတယ်ဘာကိုလက်ခံရမလဲဘာကိုလက်မခံရဘူးဒါကိုသူသိတယ်ဘယ်ကနေသိတာဘာကိုလက်ခံရမလဲဘာကိုလက်မခံရဘူးသိတယ်ဘယ်ကနေသိတာဘယ်ဟာကောင်းလဲဘယ်ဟာမကောင်းလဲဆိုတာသိတယ်ဘယ်ကနေသိတာဖျားဟောထားတဲ့ကျမ်းစာတွေကသူသိတာသူတော်စင်တွေပြောထားတဲ့အကြောင်းတွေကသူသိတယ်အဲ့တော့သူ့ဘဝမှာသူအမှားမလုပ်ထားတဲ့လူပြောက်ဟာသူ့ဘဝမှာသူဖြူဖြူစင်စင်နေတဲ့လူပြောက်ကတခြားလူပြောက်ကိုတိတာနဲ့ကြိတာနဲ့ကိုမလုပ်ဘူးတိတယ်။တော့ကျွန်တော်တို့တာမန်လူကတော့ပွားပြီးကြည့်လို့မရအောင်အာဒီဘဝကနှောင်းပြားတယ်ကောင်းမှာမဟုတ်ဘူးဆိုကျွန်တော်ပြောလို့မရအောင်။တော့ဒီဘဝကနှောင်းတားချွန်နေတယ်သူကတော့ကောင်းမှာမဟုတ်ကျွန်တော်ပြောလို့မရအောင်။တော့ဒီဘဝကအရပူတဲ့သူကောင်းမှာမဟုတ်ဒီဘဝကအရရှည်တဲ့ကောင်းမှာဒီလူကတော့ဒီအမျိုးကနေလာတယ်သူကောင်းမှာမဟုတ်သူကတော့အင်္ဂလိပ်မလို့မကောင်းဘူး။သူကတော့ပချင်းမလို့ကောင်းတယ်။သူကတော့ညမာမလို့မကောင်းဘူး။ဒါလည်းကျွန်တော်တို့လုပ်လို့မရဘူး။ဘာလို့လဲ?ကျွန်တော်တို့ကအဲ့ဒီအကဲဖြတ်တဲ့အစင်မှမရောက်သေးတဲ့လူဖြစ်နေတယ်။နော်အကဲဖြတ်တဲ့အစင်မှကျွန်တော်တို့မရောက်သေးတဲ့အကြောင်းပဲ။နော်အဲ့တော့ကျွန်တော်တို့ဘဝမှာကျွန်တော်တို့လုပ်ရမယ့်လို့ကဘာလဲလို့ဆိုရင်သူများကိုအကဲဖြတ်ပြီးတော့အာဟုလို့ရှာမယ့်အစားအကဲဖြတ်တယ်ဆိုတော့ဘာလဲ?အာဟုလို့လုပ်တာအဲ့တော့သူများတို့အကဲဖြတ်ပြီးတော့အကုသိုလ်ရှာမဲ့အစားကိုကိုကိုအကဲဖြတ်တာအကောင်းဆုံးပဲကို value ကိုမြင့်တင်တာအကောင်းဆုံးပဲနော်အဲ့တော့အဲ့ဒါလို့ဘာလို့ခေါ်လဲဆိုရင်အဲ့လိုအကဲဖြတ်ပြီးလူတစ်ယောက်ကိုကျွန်တော်ကဒီလိုထင်တယ်ဘလိုထင်တယ်ဆိုအင်္ဂလိပ်လိုဘာလို့ခေါ်လဲ judgmental mind လို့ခေါ်တယ်နော် it's a judgmental mind လူတစ်ယောက်ကို judge လုပ်တာသူကတရားသူကြီးတစ်ယောက်ကိုထိုင်ပြီးတော့မှကလူတယောက်ကို judgmental mind ဒီကွာဒီလိုပုံစံဆိုရင်ဒီလိုထိုင်နေတဲ့ပုံစံနဲ့ဆိုတော့ဘဝမှာဘယ်တော့မှတိုးတက်မှာမဟုတ်ဘူးလို့နော်အဲဘယ်လိုပြောနေဆိုရင်တော့ဒါလူကောင်းပြောနေပုံပေါ်တာငရံပြုံးပြုံးတာလို့ပါလို့အမျိုးမျိုးသူကနော်မျက်နှာကိုကြည့်ရင်ငင်းတဲ့လူနေတာလို့နော်မျက်လုံးကမိချောင်းမျက်လုံးဖြစ်နေတယ်လို့ပါလို့အမျိုးမျိုးသူကလိုက် judgmental mind လို့ခေါ်တာပါလို့လူတယောက်ကိုနေခဲ့ထိုင်ရင်ကိုယ်စိတ်နဲ့ကိုယ်ပါလို့သူကိုတောက်ပါလေကျန်မယ်ကျန်မယ်လို့လေ။နောက်ဆိုတော့ကျွန်တော်တို့အားလုံးဟာဘဝမှာသွားတဲ့အခါအခုနကျွန်တော်တို့ဘာမှမပြောဘူးအခုနော်အခုနဟိုကျွန်တော်တို့ကာယောင်းပြီးလိုက်တဲ့မွတ်စလင်ဟာလေဟောတောင်းအောင်လို့လုပ်တယ်ကျွန်တော်တို့ကောင်းအောင်ဆက်ဆံတယ်ပြီးတော့ဟိုဘက်ကကျွန်တော်တို့အားနေတဲ့အခါမှာမဟုတ်တာလည်းပြောနေတဲ့လူတွေလည်းကျွန်တော်ဘာမှစိတ်ထားမထားဘူးကျွန်တော်တို့သူ့ပြန်ချက်ချက်လို့ဒီကကောင်းလားမကောင်းလားဒါပေမဲ့သူဒီနေ့အဆင်မပြေလာလည်းဖြစ်နိုင်တယ်ဟုတ်တယ်လားသူကဘဝမှာနော်ကလားတွေကဒုက္ခပြေးရတာလည်းဖြစ်နိုင်တယ်။ဘာမှပြောလို့မရဘူး။နော်ဒီမှာခြံစောက်ဖြစ်နေဆိုတာအိမ်စောက်ဖြစ်နေဆိုတာနော်။သူဘာဖြစ်လဲကျွန်တော်တို့မသိဘူး။အဲ့တော့ကျွန်တော်တို့ဂျက်ဆန်လို့ဘာကြဘာကြောင့်သူဖြစ်လဲကျွန်တော်နားမလည်ဘူး။ဒါပေမဲ့ဒီလိုလောက်တာတော့လူတယောက်တော့မကောင်းဘူး။ဒီလောက်နေတာထားလိုက်ပြီ။ဒီလူကိုကျွန်တော်တို့အားမလို့။နော်ဆိုတော့ဘဝမှာသူများကိုဂျက်ဆန်လို့မယ်။သူများကိုအကဲဖြတ်ဖို့ဆိုတဲ့အဆင့်ကိုနော်ရောက်တယ်ဆိုတဲ့သူဟာဘယ်လိုလဲဆိုဂူရုပဲပြောတကယ်စင်မနဲ့ဂူရုတယောက်ဖြစ်လာရင်နော်ဂူရုတွေဟာရှစ်ရှစ်ပြောရဲ့မျက်လုံးထဲမှာကြည့်လိုက်တာနဲ့ဒီရှစ်ရှစ်ဟာဘယ်လိုရှစ်ရှစ်လဲဆိုတော့သူသိတယ်သူသိနော်ရှီလာပရောဘတ်ကအဲ့ဒီ quality ရှိပရောဘတ်ကဘသူကိုဘယ်လိုပြောရဘသူဟာဘယ်လိုလဲဆိုတော့သူသိပြီးတော့ဒီခါလဲနော်ပရောဘတ်ကလူရှုတဲ့ဘက်တွေအားလုံးဟာလူတယောက်ကောင်းကောင်း judge လုပ်နေတယ်ကွာဒါပေမဲ့ तू အပြစ်မတင်ဘူးနော်အားနေတဲ့လူကိုပြုပြင်ပေးလိုက်တယ်အားကောင်းတဲ့လူကိုကောင်းတဲ့အလုပ်ကိုပေးလိုက်တယ်တိုးတက်တဲ့အလုပ်ကိုပေးလိုက်တယ်အားနေတဲ့လူကိုကနာမထားဘူး तू လုံးတက်တယ်ကိုလုံးတက်တယ်ဒါပေမဲ့ तू တော့ judgmental မဟုတ်ဘူးလူတ
တယောက်ကိုကိုယ်စိတ်ကူးနဲ့ကိုယ်စဉ်းစားပြီးတော့မှဒီလူကမကောင်းဘူးကောင်းတယ်လို့တော့ဘယ်တော့မှဆုံးဖြတ်နိုင်လို့လေဟုတ်ဘူးဒါပေမဲ့သူတို့ဟာလူတွေရဲ့အကျင့်စရိတ်တော့လည်းထိုးဖောက်ပြီးမြင်နိုင်တယ်လို့ပြောတယ်အာရှိလာဘရုပတ်လို့ပြောသူတို့စင်ပြီးအလုံးဟာလူတယောက်ရဲ့အကျင့်စရိတ်ဘရုပတ်ကိုပို့ဖို့ရှိမှလိန်လို့မရဘူးသူတို့ကမျက်လုံးကိုကြည့်ရတယ်ဒီအာမျက်လုံးဟာကျွန်တော်တို့ရဲ့အထဲကိုထိုးဖောက်ဝင်လို့ရတယ်တကားပါပဲကဘလို့ပဲပြုံးနေပြုံးနေမပျော်တဲ့လူတယောက်ရဲ့မျက်လုံးဟာလေမပျော်ဘူးမျက်နှာပြုံးနေလိမ့်မယ်ဒါပေမဲ့မျက်လုံးဟာမပြုံးနေဘူးဆိုတော့မျက်လုံးဟာတကားပါဆိုတော့ဒီသူတော်စင်တွေဟာကျွန်တော်တို့ရဲ့ character ကိုကြည့်ပြီးတော့မလုပ်ဘူးသူတို့သိနေတယ်ကျွန်တော်တို့ပြောခြင်းတဲ့စကားကိုလည်းသူရင်ထဲကနေမလုပ်တယ်သိနေတယ်ဟောကျွန်တော်ဂူရူမာလာစ်ကသနယဆိုကြည့်မယ်။တာသနကဂရုရှာတယ်။ဘရုပန်နဲ့ကျွန်တော်ဂရုမန်နဲ့ပမာဒုအချင်းတွေ့တယ်။ဘရုပကဂရုမန်ကိုတွေ့လည်းမဖြစ်ဘူး၊မြင်လည်းမမြင်ဘူး၊ဂိုရဝင်းသဆောင်ကြီး။နော်မမြင်ဘူး။ဒါပေမဲ့ဘရုပကကိုတွေ့ခြင်းမှာပြောတယ်။နော်သနယဇူပြီးပြီလား။ရဲ့။နော်အာမိဘတဲ့ကောကိုနော်ဆောင်မကြီးလို့ပြောတယ်။ကောင်းပြီ။နော်ကျုပ်ခင်ဗျားကိုသနယစပေးတယ်။နော်ဘာလို့တိရကွာအထဲလေးကိုပေါက်ပြီးတော့လူတယောက်ရဲ့စန္ဒကိုဖောက်ပြီးတော့မြင်နေတာဒါရှုတမတ်တယ်ကြောက်မြင်နေတယ်။အဲ့တော့ကျွန်တော်ဘုရားနဲ့ကျွန်တော်ဘုရားရှင်မှတွေ့တော့လေကျွန်တော်ရဲ့စိတ်ထဲမှာလုံးဝဗာမန်တရားကြီးနော်ရတော့ရင်မကောင်းတယ်ဘုရားဘုရားလည်းဆက်လက်အသက်ကြီးပေါ့နော်နောက်ပိုင်းမှာကျွန်တော်လည်းပြန်တွေ့ရင်မှတွေ့မယ်ပေါ့ကျွန်တော်စိတ်ကူးလို့မှလာရှိတယ်။နော်ရှိနေတဲ့အခါကျတော့ကျွန်တော်ဘုရားရှင်ရောက်တော့ကျွန်တော်တခြားသူတွေအများကြီးမှစောက်တယ်တရားကျော်တော့ဗာမန်တရားတရားနဲ့အောင်စောက်တယ်ဗာမန်တရားရောက်တော်ဆိုတော့ကျွန်တော်တို့လည်းကျွန်တော်စီနီယာတွေဖြိုးရှိတယ်ကျွန်တော်တို့မေးကြည့်တယ်ဘာမှမနေတာမစင်စားလိုက်ဘူးတဲ့ဒါမရနိုင်ဘူးတဲ့ဂူရမာရတ်ကတော့တော့ဘူးမလို့ဘာမှမနေချာမပေးဘူးတဲ့တော့ခင်ဗျားမပြောရင်လည်းရတယ်မပြောနဲ့တဲ့ဒီလိစ္ဆာဆိုတော့ကျွန်တော်မှဂူရုဒေကတော့တွေ့တဲ့အခါကျတော့ကျွန်တော်မပြောဘူးဒီခါမှာဒါမှကျွန်တော်စိတ်ထဲမှာတော့နော်ဒီတစ်ခေါက်နဲ့မရရင်တော့နောက်တစ်ခေါက်ကျွန်တော်ဘုံမှာပြန်နေလာအဲ့တော့ကျွန်တော်တို့ဒေဇတ်ဖြတ်ပြီးသွားတာနော်ဆိုတော့နောက်တစ်ခေါက်ကျွန်တော်ကွာမလားတွေ့မလားတွေ့ဘူးလားမသိဘူးမသိကြဘူးနော်အဲ့တော့ဘုရားနဲ့လေးပါအောက်ကဘုရားနဲ့လေးပါဆိုတော့ကတော့ကျွန်တော်အဲ့ဒီစိတ်နဲ့ဂရုမာရတ်ကိုကျွန်တော်တွားတယ်ရှေ့ကိုတယ်ဘာတွေလုပ်နေလဲပုံမှန်ပြမှာဆိုကျွန်တော်တတ်ဖို့နေပြတယ်ဒါတွေဘာတွေလုပ်တယ်အားလုံးကြည့်တယ်ပြီးတော့ကျွန်တော်ကြည့်ကျွန်တော်ကြည့်ပြီးတော့ပြောလို့ဆိုရင်မင်းဗြဟ္မတိချာရပြီလားမြည်တယ်ဟာကျွန်တော်မရဘူးကဲမနက်မှဘုရားပို့ပြီးမှဟုတ်တယ်ငါမျိုးဗြဟ္မတိချာပြီတယ်နော်နောက်နေ့မှာကျွန်တော်တယောက်တည်းဗြဟ္မတိချာရတယ်လို့ပြောလို့ဗြဟ္မတိချာပြီတယောက်တည်းဖြစ်တယ်ဒီချာရတယ်တော့အများကြီးစောင့်နေကြတယ်မှာကျွန်တော်တယောက်ကိုဒီချာပြလိုက်တယ်အဲဆိုသူတော်စင်တွေကလူတယောက်ရဲ့အထဲထဲမှာရှိတဲ့စိတ်ကိုသူတို့ဘာလို့လဲသိဘာလို့လဲသူတို့ဟာဘုရားရှင်ရဲ့တိုက်ရဲ့အထိတ်တွေရှိတယ်သူဖြစ်တယ်လို့ဖြစ်တယ်ဆိုကျွန်တော်တို့ကတော့အဲ့လိုဂျန်မန်တလို့လို့မရဘူးကျွန်တော်တို့ကသူတို့အတုကိုပြီးတော့ငါမျိုးတိတဲ့တော်မင်းမသိနေတော့ဘူးထင်မှာပါလေရှိတယ်ရှောက်ပြောလို့မရဘူးကျွန်တော်နော် we cannot say all those things နော် judgment တလို့လို့မရဘူးလူတယောက်ပေါင်းတယ်မပေါင်းဘူးကျွန်တော် judge လို့မရဘူးကျွန်တော် judge လုပ်တယ်လည်းရေချင်းရှိလာတဲ့တနေ့ကျရင်ကျွန်တော်တိလာအဲ့ဒီခါကျတော့သူတို့ကလုပ်တယ်သူတို့ကိုကျွန်တော် expect လုပ်သူတို့ကိုကျွန်တော်အလွဲသုံးစားမလို့မလုပ်ပြီးပါလေဘာတီးမှသူတို့ကိုတိုးတက်လာအောင်အဲ့လိုပုံကိုမျိုးမပါလို့ပြီးပါလို့ပြောပြီးပါနော် that is important ဒါတော့ဒီနေ့ရာယရှိရှိစီကလာမှုဆုံးမှုမှန်ပြီ။အဲ့လိုမျိုး judgmental ရှိတဲ့လူတွေဟာ judgmental ဆိုအဲ့လိုမျိုးသူများကိုကိုယ်စိတ်နဲ့နှိုင်းပြီးတော့မှနော်ဒီ judgment လုပ်တဲ့လူ judgmental ဖြစ်တဲ့လူတွေပေါ့ခဏကျွန်တော်ပြောတယ်အကဲဖြတ်တတ်တဲ့လူတွေ။နော်အကဲဖြတ်တတ်တဲ့လူတွေပေါ့နော်ကျွန်တော်ကအကဲဖြတ်မှမရှိပါနဲ့ကျွန်တော်တို့ကိုယ်တိုင်ကအမှားနဲ့အမှန်ကိုအကဲမဖြတ်နိုင်ဘူးလေပြောချင်ကျွန်တော်ဘဝအတွက်ဘာကောင်းလဲအော်ကောင်းတယ်။ဒါကိုကျွန်တော်ကလည်းအကဲဖြတ်ချက်ဖြတ်နိုင်တဲ့အစွမ်းကျွန်တော်မှမရှိဘူး။ဆိုတော့ကျွန်တော်တကယ်လို့ပြေဝလာပြီဆိုရင်တော့သူများကိုကျွန်တော်အကဲဖြတ်လို့ရတယ်။အဲ့ဒီအကဲဖြတ်တာလည်းဘာကဖြတ်တာလဲ။သူတို့ကောင်းလို့ပဲကျွန်တော်အကဲဖြတ်တာ။သူ့မှာတော့ဒီအားလည်းချက်ရှိမယ်လေ။သူ့ကိုတော့ဒီလိုလေးပြုပြင်ပေးရအောင်။သူ့မှာတော့ဒီအားသာချက်ရှိတယ်။သူ့ကိုတော့ဒီလိုလေးပို့ပြီးပို့တက်အောင်လုပ်ပေးရအောင်။နော်အဲ့လိုမှမဟုတ်ခဲ့တော့ကျွန်တော်တို့ကသူများကိုအကဲဖြတ်တဲ့စိတ်မရှိပဲနဲ့ကျွန်တော်တို့ကလုပ်ပေးနိုင်တာတစ်ခုပဲရှိတယ်။ဘုရားအစီအမဆုတောင်းပေးလို့ရတယ်။ဒါပဲ။
ီလူတွေဒီလူတွေဒီလူတွေအားလုံးဟာကျွန်တော်တို့ကောင်းတယ်မကောင်းဘူးတော်တယ်မတော်ဘူးကျွန်တော်တို့မသိပါဘူးဒါပေမဲ့သူတို့တွေအားလုံးကိုကောင်းအောင်အရှင်ဘုရားကမြတ်တာပေးပါနော်သူတို့ကိုတော်လာအောင်အရှင်ဘုရားကနော်အရှင်ဘုရားရဲ့အလိုကျွေးမှာထည့်ပေးပါနော်သူတို့ဘဝတွေကောင်းအောင်အရှင်ဘုရားကလုပ်ပေးပါဒါဟာသာသနာပြုတဲ့လူတွေအားလုံးရဲ့ဆုတောင်းတယ်သာသနာပြုတဲ့လူတွေအားလုံးကလူတွေကိုဒါဒီလိုတော့ကောင်းတယ်ဒီလိုတော့မကောင်းဘူးလို့ဒါနဲ့ကြတယ်လို့နော်ကျွန်တော်လူပြောက်ကိုကောင်းတယ်မကောင်းဘူးမသိပဲကျွန်တော်သိလို့လာတယ်ကံပြောကျွန်တော်မှန်းကြည့်တာတကယ်တမ်းပြောဟလာဘိုးနေရလာတယ်ကျွန်တော်ဘူးမဆိုင်ဘူးညာကျွန်တော်ကျွန်တော်စဉ်းစားတော့ဘိုးကောက်လဲကျွန်တော်သူ့ကောင်းကောင်းစကားပြောကျွန်တော်ကောင်းကောင်းစကားပြောလို့ညာနော်သူများကိုလေ့ကြည့်တော့ဒီအောင်ဒီလိုပဲလို့ပြောတယ်အဲ့တော့သူမကောင်းဘူးကျွန်တော်အဲ့လိုလုပ်လိုက်တာကျွန်တော်အတွေ့အကြုံညာညာပြောတဲ့စကားအရာကျွန်တော်မြင်တဲ့အမြင်ညာသူ့ကိုကျွန်တော်ဆုံးဖြတ်လိုက် judgment လုပ်လိုက်တာဒီလိုမကောင်းဘူးဆိုတော့အဲ့လိုအနေထားကိုကျွန်တော်အဲ့ judgment အရှိတိုင်းမှာရှိတဲ့သူပေါ့အထူးသဖြင့်မြန်မာပြည်အိန္ဒိယပြည်ပေါ့ဒီအရှိတိုင်းမှာရှိတဲ့သူတွေအထူးသဖြင့်မြန်မာပြည်မှာပေါ့အိန္ဒိယပြည်မှာလည်းရှိတယ်ဒီအရှိတိုင်းမှာရှိတဲ့သူတွေအားလုံးဟာသူများကိုအကဲဖြတ်တဲ့အကျင့်ငင်းငယ်ရပါတာဘာလို့လဲမိဘတွေလည်းခိုင်းပြီးစကားပြောလို့ရှိရင်လူတွေအဲ့ဒါလာတိုင်းတွေ့လာဖို့နော်သူရဲ့ပုံစံတွေ့လာဖို့လို့လဲနော်ဘယ်လိုလဲစကားပြောသွားလဲဘာလို့လဲ judgment လုပ်တယ်အောင်ရှောင်လုပ်တယ်ခါကျတော့ကလေးရငငယ်ရမှာဖြစ်လာအကျင့်ပါ။အဲစိတ်ဆိုးလို့ရှိရင်အဲ့လိုမကောင်းကြောင်းကိုပြောတယ်။ကလေးတွေပြောလို့ကလေးရတယ်မှာဖြစ်လာ။ဟာ judgment ဖြစ်လာ။ဟောဒီလူတယောက်ကအဲ့လိုကဒါလုပ်ဘူးလေမလား။ तू ကလည်း judgment လုပ်တာ။ तू မသိဘာအကြောင်းကြောင်းဆိုတော့ तू မသိ။အော်အဲ့လိုကအဲ့လိုကအဲ့လိုကအဲ့လိုလုပ်ဘူးလေမလား။ဒီလူမကောင်းဘူးထင်တယ်။ तू ကလည်းမသိကလေးရစိတ်ကမှလည်းဟော judgment ဖြစ်လာ။ဟောဟိုကလိုင်းလာတော့မင်းတို့မင်းတို့ဖမ်းလို့လိမ့်မယ်။ကြရက်ကဟာကလာနေဘောင်းမလာအဲ့လိုစိတ်ကမှာကျန်နေလို့ဖြစ်လာ။ဒါပါကြောင့်ငငယ်လေးကရှိတဲ့ကောင်းမှုကြောင့်အဲ့မှာကျွန်တော်တို့ကအဲ့လိုဒီ judgmental mind ဆိုတာကျွန်တော်တို့လို့ပါလာ။တော့သူများကိုအကဲဖြတ်ခြင်းနဲ့စိတ်မှာအဲ့တော့ကျွန်တော်တို့ကအခုမှတ်ရမှာပါလို့ဆိုရင်ကျွန်တော်တို့ဟာသူများကိုအကဲဖြတ်နိုင်တဲ့အခြေချင်းရှိတဲ့သူတွေမဟုတ်တဲ့အတွက်ကြောင့်ကျွန်တော်တကယ်လို့သူများကိုအကဲဖြတ်လို့ရှိရင်ကျွန်တော်မှရှိတဲ့လောကုတ္တရာယေချင်းကအကဲဖြတ်မှာမဟုတ်ဘဲနဲ့ကျွန်တော်ကစိတ်ကအကဲဖြတ်မှာအဲ့တော့ကျွန်တော်ရဲ့စိတ်ကမဖြူစင်သေးတဲ့အကြောင်းသူဖြတ်တဲ့အကဲဖြတ်မှုအားလုံးကလည်းမဖြစ်နိုင်အနည်းနဲ့အများမားလိမ့်မယ်တော့ဒါကိုကျွန်တော်တို့ကတော့သိသချာရနှလုံးသွင်းထားတော့အဲ့တော့ဒါပေမဲ့အစစ်တစ်ခုကိုရောက်တော့ကျွန်တော်စူးစမ်းလာတဲ့အခါမှာတော့လူတယောက်ကိုကျွန်တော်တို့သိလာမယ်ဒီလာတဲ့အမှာသူ့ကိုကျွန်တော်တို့မလုပ်ရဘူး။ကောင်းတဲ့လမ်းကြောင်းကိုတင်ပြရအောင်။အဲ့တော့အပြဲဖြတ်ခြင်းသူ့ကိုအပြဲဖြတ်ကိုယ့်ကိုယ်ကိုအပြဲဖြတ်။နော်ကိုယ့်ကိုယ်အပြဲဖြတ်။နော်ဘလို့အပြဲဖြတ်။ငါဟာတရားနာခုံနေမှလည်းကြည့်အောင်ဘလို့အင်းညာနေဆိုတာကွာ။ဒါဘာကြောင့်ဒီလိုဖြစ်နေတာလဲ။မင်းကဘုသူ့ပြောမှာကိုယ့်ကိုယ်ကိုပြောရအောင်။ငါဟာကြည့်အောင်များပြီးတော့အပြစ်ရှာရက်ရှာတတ်တဲ့မျိုးပဲရှိနေတာ။ဘာကြောင့်ဒီလိုဖြစ်နေတာလဲ။ငါကသူများအလုပ်တွေလုပ်နေတဲ့အချိန်မှာငါကြောက်ဖို့ပြီးတော့မှကိုသားလေးရှောင်လိုက်ဒီလားလေးရှောင်လိုက်လုပ်နေတယ်။ဘာကြောက်လဲ။ဟာငါအတွေ့တဲ့လူတိုင်းကမကောင်းတဲ့ဥစ္စာတွေငါပြောတယ်လူတွေကငါအကောင်းပြောဖို့ဝစားပြဘာကြောက်လို့ဖြစ်တာလဲ။ဘာကြောက်လဲ။ငါဒီတက်ကိုပြီးအများကြီးစူးစမ်းလို့ရတယ်လေငါတို့မစူးစမ်းလို့ရှိနေတာလေ။ဘာကြောက်လဲ။ငါဒီတက်ကိုပြီးပြောပြောရှင်းရှင်းနဲ့ဘဝမှာနေရမှာငါအထဲထဲကလည်းမပြောဘူးဖြစ်နေတယ်ဘာကြောက်လဲဟောဘိုးဘောင်မပြောဘူးကြည်လားတကူတော့အကြောင်းရှိမယ်ကျွန်တော်ဘာမှအကဲဖြတ်စရာအကြောင်းရှိဘူးကျွန်တော်တော့ကျွန်တော်ကတရားသူကြီးတွေလည်းမဟုတ်အကဲဖြတ်ဖို့သူများခံထားရတယ်ဘူးကျွန်တော်တို့ဟောဂျန်တန်တို့နိုင်လို့ဆရာတို့အကဲဖြတ်ခြင်းဘုသူ့ကိုဖြတ်တာအဝါဒနာပါတယ်အကဲဖြတ်ဖို့ဘုသူ့ကိုအကဲဖြတ်တယ်ကိုယ့်ကိုယ်ကိုအကဲဖြတ်အကဲဖြတ်ဖို့တအားဝါဒနာချင်းရင်ကိုယ့်ကိုယ်ထိုင်ပြီးအကဲဖြတ်ဘယ်မှာထိုင်ရမလဲအကဲဖြတ်တဲ့ချင်းမင်းရမထိုင်တော့အကျဉ်းချက်ပေါ့မာရှိမှာနော်မာရှိမှာအဲ့ဒီမြင်းလက်ကိုအကျဉ်းချက်မကောင်းလားနော်မာရှိမှာတဲ့ဘယ်လိုမြင်ပါလဲကိုကိုကိုနာမည်ပေါ့မစ္စတာနော်ဆွဲလ်ဆိုဟာ are you all right you seem ကိုကိုပြောလေအများကြီးကြည့်ရလားနေကောင်းလားဒီလိုထိုင်လို့ကောင်းလားအများကြီးကလည်းဒီလိုထားလို့မကောင်းတဲ့ပုံပဲ
ဘာလို့ပြောရမလဲကိုယ့်ကိုပြန်မေးကြည့်ခင်ဗျာတကယ်ရိုးရိုးသားသားခင်ဗျာတကယ်ဒီရိုးသားတဲ့လူလားဟုတ်လားဘယ်တော့ညာတယ်လို့ရိုးသားလဲအမေဟောသူများအကြောင်းမကောင်းနေပါလေပြောတာဘာလို့ပြောတာလဲခင်ဗျာတကယ်စူးစမ်းနေတာဟမ်မစူးစမ်းနေဘူးတော့ဟောခင်ဗျာပြင်းလားသူများရဲ့ကုညီစင်စိတ်ရှိလားဘာလို့မရှိတာလဲဘယ်သူမေးအောင်မအရှိမထိုင်ပြီးတော့ကိုယ့်ကိုယ်ကိုမေးကိုယ်ကိုကဲပြအဲ့ကမတွေ့လားဘောငါခရီးတွေအားနေနေပါလားဆရာကရေးချနော်အော်ဆွေးပါစပန်ဒတ်ဘတ်ယေဒစ်ဒစ်ဒစ်ဝီကနက်စ်ခင်ဗျာမအားနေတဲ့အချက်တွေချက်တွေချက်တွေရှိရေးချနော်အော်ဒါလည်းလို့ဆရာပြောသေးတာလေသူများကခင်ဗျာကောင်းတဲ့မျိုးလုံးနဲ့မကြည့်နိုင်သေးဘူးလေကြည့်ပါနော်ဟောသူများတို့တို့မပြောသင့်ဘူးနော်စကားပြောတဲ့အခါမှာလည်းလည်းချွတ်ချွတ်တတ်တတ်တို့လိုမယ်နဲ့နော်ပြောပါမသေးကြောင်းဆိုရင်ဖုန်းနဲ့အတန်းခံကိုပြောတဲ့အတန်းလို့ရှိတယ်ဆိုတော့နော်မားလို့လားပျော့လို့လားနော်ချိုးလို့လားခါလို့လားနော်အဲ့တော့အကောင်းဆုံးတော့ပါလေကိုယ့်ကိုယ်ကိုတကယ်ချင်ကြရရှိရှိစတဲ့အောင်လို့ဘုံဘုံမှယူကြည့်နော်အဲ့ဒီကကြာရင်မတွေ့လာမယ်လို့ဆိုရင်ကျွန်တော်တို့ကရဲ့ရဲ့ဆက်ဆက်တိုးတက်လို့ဆိုတော့ဘာလို့လဲတွေ့ပါလေဘာလို့လဲကိုယ့်ကိုယ်ကိုယ်ကချင်ပြီးပြင်းစရာတွေပေါ်လာပြီဩဒီလိုတော့မလားဟုတ်တာပဲဟောသူများတွေကိုတွေ့လို့ရှိရင်အောင်းအောင်ပြောပြအောင်အောင်းဆက်ဆံအောင်အောင်းမာနတွေကိုကြည့်အောင်ကိုယ့်ကိုသိလာဒါဟာဘဝရဲ့တိုးတက်ခြင်းပဲနော်ဒါကြောင့်ဘုရားမာလာတက်ဒီမှာဓမ္မနာကိုသူတော်စင်ကိုတအားဝါလေးလို့ကောင်းတော့ဘာလို့လိုက်လဲသူထုတ်ပြောလိုက်တယ်သူအဲထဲမှာမထားဘူးပြောလိုက်ဘာပြောလိုက်တထေးတွေတအားချမ်းသာတွေဘာမှမစားဘဲနဲ့ဘာလို့ကောင်းကောင်းစားပြီးကောင်းကောင်းပိတ်တဲ့လူတွေလည်းဒီလိုမျိုးဝါနေတာတွေ့တယ်အရှင်ကဘာဖြစ်လို့အဲ့လိုဝါနေတာလဲရှင်းပြပါတော့သူများရဲ့အားလုံးအလုပ်လုပ်နေချိန်မှာအရှင်ကဒီမှာမြေကြီးတဲ့နဲ့လူပြီးတော့မှဒီဘက်လဲနေတယ်နော်ဘာကြောင့်လဲဆိုတော့အကဲဖြတ်မဲ့အစားဘလောက်မှလာတင်ပေးလို့ဘာလို့ပြောင်းလဲနားလေအောင်ကြိုးစားအကဲဖြတ်တာကိုတို့အကဲဖြတ်ကိုယ့်ကိုအကဲဖြတ်နော်သူများကိုအကဲဖြတ်မဲ့အစားသူများကိုဘာလို့နားလေအောင်ကြိုးစားဩဒီဝါဒီလိုကြောက်လို့ဖြစ်ရပါလားအဲ့ဒါဆိုရင်ကျွန်တော်တို့ဘဝကပြဿနာတော်တော်များများလာဖြစ်ပါတယ်တော်တော်များများကိုရေရမ်းပြောရမယ်အားလုံးနီးပါရှိတယ်ပါလို့ဆိုတာပြောတော့စိတ်ညစ်စရာပြဿနာအားလုံးနီးပါမှာရှိတယ်ပါလို့ဆိုတာဘုံကစိတ်ဖို့ပဲဘုံကပြောစရာပါအကြောင်းပါကြံမှာဘုံတော့အဲ့တော့ကျွန်တော်ဘာဖြစ်လာလဲသူများကိုအကဲမဖြတ်တဲ့သူများကို judgment မလုပ်တဲ့သူတယောက်ကသူ့ဘဝကိုထဲမှာဖြစ်လာတယ်။ငြိမ်းချမ်းနေရတာ။နော်။အဲ့တော့မှားတဲ့သူကိုမှားတယ်လို့ပြောလိုက်တာပြဿနာတိတ်မရှိပေမဲ့သူတော်ကောင်းတယောက်ကိုသွားပြီးတော့ဒီသူကတော့မဟုတ်ဘူးထင်တယ်လို့ပြောလိုက်ရင်အဲ့ဒါမှဖြစ်တယ်။အဲ့လိုအကဲချက်မှားသွားရင်တော့နော်သဘာဝတရားကြီးရဲ့ဥတွေကကောင်းတော့အပြည့်ပြည့်ရှိဖို့ခါရောက်။အဲ့တော့ဘယ်သူကောင်းလဲဘယ်သူမကောင်းလဲကျွန်တော်မသိဘူး။အဲ့တော့ကျွန်တော်ကဘယ်သူကမှအကဲဖြတ်စရာလို့လည်းခံထားတာမဟုတ်ဘူး။ကျွန်တော်တို့ကဲဖြတ်တဲ့လာကလည်းဘုံကပေးထားတာလို့အဲ့တော့နေထိုင်ရင်အကုသို့ရှာတဲ့ကဲဖြတ်လုပ်ငန်းကိုမလုပ်တာအောင်ဆိုတော့ဟုတ်ကဲ့တအားဝါဒနာပိုင်းကိုယ့်ကိုယ်ကိုအကဲဖြတ်ပါ Now please be gentle to yourself not to others